မင်္ဂလာပါယနေ့သာသနာတော်နှစ်2566ကောဇာတက္ကရ1384တပေါင်းလဆန်း9ရက်နေ့ခရစ်နှစ်2023ဖေဖော်ဝါရီလ25ရက်စနေနေ့ညချမ်းကာလဖြစ်ပါတယ်ကျောင်းသားရဘုန်းကြီးတို့ဒီသတင်းသုံးနေထိုင်တာကတော့ပဟန်းကျေးဇူးတော်ရှင်တိပိဋကရောဆရာတော်ဘုရားကြီးတရင်သုံးနဲ့မဟာဝိသုဒ္ဓါယပါဠိတက်ကဲ့သို့ရွှေ့ကျင်တိုက်သင်မှာနေတာပေါ့လေ။အဲသို့တော်လည်းဘုန်းကြီးတို့တာဝန်ရှိလာတာကမြန်ကုန်းမြို့နယ်မှ9ရပ်ကွက်ကြောက်ရည်တွင်ကေတုမတိလန်းအောင်ပြည့်အချမ်းကေတုမတိပရိယတ်တိစာသင်တိုင်းဆိုတာရှိပါမူလကတော့ဒါကေတုမတိကျောင်းပေါ့နော်ဘကဘုန်းတော်ကြီးသင်ပညာရေးကျောင်းပါအဲ့ဒါလွန်ခဲ့တဲ့2016ကကေတုမတိဆရာတော်ဘုရားကြီးပါရဏညာနာတိပါကမိမိကျောင်းကိုစာသင်တိုင်းဖြစ်ရှင်ပါတယ်ရောဆရာတော်ဘုရားကြီးထံဒါရောက်အနှံလှူဒန်းလိုပါတယ်လို့ဒါဘုန်းကြီးတို့ရှိဆက်သွယ်လာတဲ့လာတဲ့အတွက်ဘုန်းကြီးတို့ကဆရာတော်ကြီးကိုရောဆရာတော်ထံပို့လိုက်တာပေါ့လေဆရာတော်ကြီးထံလိုက်ပို့တာပို့တဲ့အခါကျတော့ဆရာတော်ကြီးကလည်းဝီချဲနဲ့သွားပါတက်တော့လဲ80လောက်ရောက်အဲ့ဒါရောဆရာတော်ဘုရားကြီးကမိမိမှာကျောင်းပေါင်း5ကျောင်းစီမံအုပ်ချုပ်နေရတဲ့အတွက်မနိုင်တော့ပါဘူးနိုင်တော့ပဲတောင်းယူခြင်းပါတယ်လက်ခံခြင်းပါတယ်တောင်းလက်မခံရစေနဲ့ဆိုပြီးတော့ကျော်ဆရာတော်ကြီးကဒီလိုညင်းပယ်လိုက်တဲ့အခါဆရာတော်ကြီးကစိတ်မကောင်းဖြစ်ပြီးတော့ဟေးရောဆရာတော်ကြီးလက်မခံလဲဆရာတော်ရဲ့တပည့်တွေကစွမ်းနိုင်တဲ့ပုဂ္ဂိုလ်တွေပဲတိုက်ဥတိုက်ချက်တွေရှိတယ်ဗောလေလက်ခံပေးပါဗျာလို့တောင်းဆိုလာတဲ့အတွက်အဲဘုန်းကြီးနဲ့ဆရာတော်ကြီးရဲ့ဘုန်းကြီးရဲ့ဒီမှာတိုက်အုပ်ဖြစ်သတင်းသုံးသွားတဲ့ဝိညာဉ်ကရဲ့နောက်မျိုးတော်ကဘောတရာရဲ့ဒါ၄ပါးပိုင်းပေါ့ဒီလိုအပ်ခဲ့တာအဲဒီလိုနဲ့ဆရာတော်ဘုရားကြီးပြန်တော်မူသွားတဲ့အခါမှာဘုန်းကြီးပဲဦးဆောင်ပြီးတော့သာဝနာတွေလှုပ်ပေးဒါတပေါင်းလာပြီကျော်9ရက်ဒါမဲ့တပေါင်းလာပြီကျော်9ရက်ဆင်ဆရာတော်ကြီးဆန္ဒတော်မူတာဒါ2019ကရန်တော်မူတာဆိုတော့၄နှစ်ပြည့်မှာပေါ့အဲအဒီမှာဘုန်းကြီးတို့က2019ဆရာတော်ဘုရားကြီးသာဗနာတွေလှုပ်ပေး2020မှာဘုန်းကြီးတို့အာစာသင်နဲ့စာဖွင့်ဘုန်းကြီးပဲဖွင့်ဘုန်းကြီးပဲဦးဆောင်ကိုဗစ်ကာလမှာလဲစ조사ပြီးတော့ဆောင်းရှောင်းရင်းနဲ့တန်ခါးပါ20ကျော်လောက်နဲ့စခဲ့တာ20ကျော်လောက်အထိဖြစ်လာပါတယ်အဲအခုတော့65ပါလောက်ရှိတယ်တန်ဃာတော့ဝင်လိုက်ထွက်လိုက်ကလေးတွေရှိတော့တချို့ကြလည်းမပြောလို့ပြန်နေဆိုလည်းရှိအဲ့ဒါဘုန်းကြီးတို့ဒီဇိုင်းမမတ်ဆောင်ရွက်ပေးလာခဲ့တဲ့အတွက်အောင်ပြေချမ်းကေတုမဏိကျောင်းတိုင်လည်းပဲတိုက်လျောက်ဒါနှစ်နှစ်ခွဲလောက်အတွင်းမှာတရားဓမ္မတွေရဲ့အတိမပြုမှုနဲ့ပစ္စည်းလေးပါအထောက်ပံ့လေးတွေနဲ့ဒါသဒ္ဒနာလေးဒီမှာပြည့်စုံလာတယ်ပေါ့ပြည့်စုံတယ်ဆိုတော့ချမ်းသာတာမဟုတ်ပါဘူးညတာတာကိုဆိုလိုခြင်းဖြစ်ပါတယ်အဲ့ဒါဘုန်းကြီးတို့ကပြီးခဲ့တဲ့ဒီတစ်လပိုင်း10ရက်အတွင်းမှာတော့ပြင်ပုံမှန်ပဲတရားဟောပြီးပြုပြီးညပဲပေါ့အဲအဲ့နောက်ပိုင်းကျတော့ဘုန်းကြီးတို့တာဝန်တွေများသွားတယ်တစ်လပိုင်း10ရက်ကဘာကြီးမှာနိုင်ငံတော်တိချဝီနီတို့တာဝန်သွားတာဝန်ယူရတယ်အရိယာနဲ့တခါ23တလာပိုင်း23ပြန်ရောက်တော့24ကျတော့ပုံမှန်ဆေးစစ်မှုမပြုတာ3နှစ်လောက်ရှိပြီဆိုပြီးတော့ထိုင်းနိုင်ငံဘန်ကောက်ဘရန်ဖရက်ဆေးယုံအာဆေးသွားဆေး29ပြန်ရောက်တခါ28ကျတော့လည်းရှိုးမင်မှာတင်သုံးနဲ့ဘုဒ္ဓမာဒိဋ္ဌိမြန်နိုင်ရဟန်းတော်နောက်ဒီလိုရှင်ဆရာလေးဒေါ်နန္ဒမာလာသူတို့ရဲ့စီမံမှုနဲ့ယုံမန်တဲ့ဘုန်းကြီးပညာဝန်သားတို့ရဲ့စီမံမှုနဲ့ဒီပိဋကဆရာတော်၄ပါးနဲ့ဘုန်းကြီးတို့အားလုံးဒါဗီယက်နမ်နိုင်ငံကို28ရက်နေကြွားရတယ်
ပြန်ရောက်တော့ဖေဖော်ဝါရီ6ရက်မှာရောက်တခါ9ရက်ကျတော့ဘုန်းကြီးတို့ယူလာမှာဒီကျေးဇူးအောင်တော်မူဘုရားဥယင်တည်ဆောက်နေတာကြာပါပြီဘုပ္ပကာလမှာရက်ခေါ်တော့ဗောအဲ့ဒီမှာဘုရားပင်မှုရှိတော့မန္တလေးကိုလေးရင်နဲ့ကြွတော့မှာဘုရားပူဇော်ပြန်ရောက်အဲ့ဒါ7ရက်နေ့ကျတော့ဘုန်းကြီးတို့ဗဟန်းကြောင်မှာဘုန်းကြီးတို့ရဲ့တက်တော်60ပြည့်ဓမ္မဝိဇာတာတရားမွေးနေ့လို့ဇနီးရက်နေ့အောင်ပြေးချမ်းမှာသူတခါရွာကြွတရားပွဲဒီဝိုင်း14ရက်နေ့ရွာမှာတရားလဲဟောရင်ဒီစာကြည့်တိုက်အဲဆဖဆောင်ကြီးဒီပြိုင်လို့ဘာလို့ပေါ့ပြလို့ပေါ့အဲ့ဘေးဝိုင်း15ကျတော့အင်္ဂလိပ်ရမွေးနေ့နဲ့တက်တော်60ပြည့်အာရွာမှာလှူတန်းအရင်နေပြန်လာတော့ဒါလုပ်တည်းရကိစ္စတွေကများလာတော့ညာပတရားမဟုတ်ပြဘူးသူအပြင်တော့လာမဲ့တပေါင်းလာပြီကျော်6ရက်အင်္ဂလိပ်ရအပြင်မလ17ရက်နေ့ဆိုရင်ကျေးဇူးတော်ရှင်တပည့်တွေကရောဆရာတော်ဘုရားကြီးဟာတက်တော်80ပြည့်မှာဖြစ်ပါဆရာတော်ဘုရားကြီးရဲ့တက်တော်80ပြည့်ဟာတာမန်ကာလအပြင်ဆိုရင်တော့ချင်းချင်းသေးပူဇော်ပွဲကြီးတွေချက်ပါပါအဲကာလာကမပေါင်းတဲ့ခါကျတော့ဘုဘေးချီနေတယ်ရလဲရှင်းရှင်းမဖြစ်သေးတဲ့ခါကျတော့ရင်ရလောက်တော့ဒီစည်းကားကများများဆဆဖိတ်ဖို့တော့အကြောင်းမညီနိုင်ဘောလေဆောစောလေဘုန်းကြီးတို့တော်တော်ဆီဆဲဆရာဘုရားကြီးရဲ့အော်ရမားရည်သူအထိမ်မအနေနဲ့မဂဇင်းစာအုပ်ကြီးပို့ပွဲမင်္ဂလာမော်ကွန်ထုတ်ဖို့စီမံပါတယ်ခြေပိုင်းမှာတော့ဘုန်းကြီးကသွားနေရလာနေရတာဆိုတော့မစီစစ်နိုင်ဘူးအဲ့တော့ရဲမဲ့ပုဂ္ဂိုလ်များစောင့်နေရတယ်ဘုန်းကြီးအဲ့ဒါဘုန်းကြီးပြန်ရောက်တာနဲ့စာမူတွေစီစစ်တာစာမူကြီးဓာတ်တွေလောက်တာတွေနဲ့ညာညာဆက်နိုင်လောက်ရောက်ရောက်သွားတော့ဆိုညာတွေလည်းမဟုတ်နိုင်ဘူးဘုရားကြောင်းကိုကြောက်ပြီးနိုင်ဘူးဘုရားကြောင်းကကုသိုလ်ရှင်တွေလည်းအာနန္ဒာနဲ့ပဲဒါပြောပြောမယ်အဲ့ဒါနဲ့ပဲပန်ကြားပြီးတော့မေတ္တာပဲပွားနေရတာဗောလေပြောရရင်အဲဒီနေ့တော့ဘုန်းကြီးတို့ဒါနှစ်ခင်းချိန်နေတဲ့ဒီမှာလှုပ်ရှားရှိတာတော့လှုပ်အဲနှစ်ခင်း9နာရီရရှိကိုပြရနဲ့9နာရီခွဲ6နာရီလောက်ထီအောင်လှုပ်ရှားရှိတာလှုပ်လှုပ်ပြီးတဲ့ဆိုရင်6နာရီလောက်ကြွားပြီးတော့အဲဒီနေ့ပုံမှန်ဆွမ်းကလူရှင်ရတော့ဘုန်းကြီးတို့လူမျိုးသက်အောင်တော်မြင့်ကြီးဒါဘုန်းကြီးတို့ဒါကြီးတွေပဲဆိုပါတော့ထောက်တာဦးကျော်မြင့်ဓမ္မရတောတင်းနေအေးမိုက်တော်ဘုမာနော်ဓမ္မကြီးရတာသာသမီတွေပဲဦးမျိုးသက်အောင်တော်မြင့်မြင့်ချစ်တာမောင်စောထွတ်တင်သမီမယွန်းစုစုပြေပိုင်းသမီမယွန်းစုပြေပိုင်းမိသားစုသမီယွန်းစုပြေပိုင်းရတာတန်းစေပြီမွေးနေဒါဒီနေ့အာရုံစွန်နေစွန်ညံ့နေပေါ့နော်အဲ့လိုရှိအဲအာရုံစွန်မှာဘုန်းကြီးတို့ယူပါကဘုန်းကြီးတို့ဒီတရားစခန်းကိစ္စတွေအမောကိစ္စတွေမှာလည်းကြည့်သူများတဲ့ဒါကြီးလာထွန်းအဲသူသားမင်္ဂလာစွန်ကတ်ချင်နေဆိုတော့ဖြစ်ဆွဲပေါ့နော်အဲဒီမှာဖတ်ပြပါများလာတော်တော်ရွှေဥခင်သောတော်စံညွတ်မှုထားပြီးတော့မောင်းလွန်လွန်မှုမဝိုင်းစံတာထွန်းတို့ကဒါမင်္ဂလာဥဒါနာပြုကြတယ်အဲ့ဒါဘုန်းကြီးအာမစွန်လေးခဏကြွားပေးလိုက်ဣတိတရမဒုက္ခအောင်ပြေစံသုံးနဲ့သိညောင်းတော်ကြီး5000ကျပ်အဲနေခင်းကြတော့တခါဘုန်းကြီးကနေလို့မရပြန်ကျောင်းတိုင်ဥရဝိသအဖွဲ့ဇီဝေရှိလာပဲဇီဝေအဲ့ဒါတော့ကျွန်တော်ဆရာတို့ဤပွဲလေးပဲရကနီးနေပြီဆိုစီမံရမှာဆိုတော့အစည်းအဝေးမတက်လို့လည်းမဖြစ်တာနဲ့ကျောင်းတိုင်းဘုရားဝိသအစည်းအဝေးတက်ပြောလျှောက်တာအဲပြောဆိုအဲဒီလိုမျိုးပေါ့နော်ဆိုတော့နေကင်းအဲ့ဒါမမင်းကြီးတို့ရဲ့သမီးမွေးနေတာဘုရင်မကြွပြလိုက်နိုင်တော့ဟိုဒီနေ့ကတော့ဒီတော်သားတိုင်းတော်လာမြတ်ခင်တော်မိတို့သူကတော့ကျောင်းကြီးလည်းတော့ကြွပြလိုက်သေးတယ်ဒီရကဘယ်မှာအချိန်မရတာမကြွပြလိုက်အဲ့ဒါဒီနေ့အမှုကိစ္စတွေလည်းဒါဒီတော့ဖြစ်သွားပြီဆိုတဲ့အဲ့ဒီပညာစားပြီးတော့ညာဘက်ဒီနိမောရဏတရားစကားလေးပေါ့နော်တရားစကားလေး
နည်းနည်းကိုဒီလိုပြောပြဖို့ဒီစားလိုက်တာဖြစ်ပါတယ်အဓိကတော့ဒီမွေးနေ့အမေယူစုပြေးပိုင်းတနစေရည်နေ့ဒီမွေးနေ့အဲမနေ့ကလည်းလောက်ပါတယ်ရပြောရလို့ရှင်ဘယ်လိုကတော့ဒီတော့တင်နေပြောပါလိမ့်လေဒါကဘလေးနေမှာဒါတော့ငါအချိုးဝဲလူချင်းနဲ့မြို့သက်အောင်ဆိုမြင့်သာမောင်ဆိုထွတ်တင်သမီးယွန်းစုပြေပိုင်မိသားစုယွန်းစုပြေပိုင်ရဲ့ဆက်ဖို့နေစီမနေ့ကလည်းလောက်ပါအဲဒီနေ့ကတော့ဒီနေ့သာပေါ့နော်အဲခြေရည်တွေကတော့ဘုန်းကြီးတို့အလူရှင်တွေအများကြီးလက်ရှိသလိုဘုန်းကြီးရှိတဲ့သူတို့ညဘက်တရားမဟောပြတော့မဖို့ပြကြဘူးဆိုတော့ပြန်ပတ်ဖို့လည်းစာမရှိဘူးပါလေအားလုံးလည်းဆုကြပါဘူးအားလုံးဆုကြပါဘူးဒီကုသိုလ်ရှင်တွေအားလုံးဒီကျန်ကြတဲ့ကုသိုလ်ရှင်တွေအားလုံးအကျိုးဆိုဘုန်းကြီးတို့အကျွေးတို့တော်ဖြစ်ရောစီယာလည်းပဲဒီမှာကြီးတော်ခင်လေးကြီးသူတော်ကြီးပေါ့မိခင်ပေါ့ကြီးပေါ့အတ္တတရားပြည့်တရားတော့ပြည့်တယ်ဆိုရင်လူကတော့မရှိတော့ဘူးလေအမေရှိရင်တရားပြည့်မှာပေါ့အဲ့ဒါမှကြီးရလေဘုန်းကြီးတို့ဆောက်လို့နေတဲ့တိန်ကြောင်းတိတိတ္တမဒုက္ခအောင်ပြည့်စံဘုန်းကြီးတို့ဆောက်တယ်ကစကားအရပြောတာပါဘုန်းကြီးတို့မဆောက်ပါဘူးဘုန်းကြီးတို့မစီမံပါဘူးအဲမေးတာပြတာလေးတွေဒီနားလေးတော့ဘယ်လိုထားမလဲပြဘယ်လိုထားတင်နေဘယ်လိုအစာဥပိုင်းဆိုင်တာပဲပြောတာပါငါကမှမကြည့်ဘူးမစီမံပါဘူးဒုက္ခပြရတယ်ပြောကြကြောင်းပိုင်းဆိုင်အဲ့ဒီမှာ350တူတယ်ဒီမှာချုပ်ခင်းလိုက်ကြည့်ရချောင်းပေးရတယ်ဒီနေရာလည်းပဲဒီမှာချုပ်ခင်းတောင်းဝင်အော်စီမန်ရတယ်ဒီမှာပြန်လာတယ်အဲ့ဒါမွေးနေနော်တိန်ကြောင်းအလူကျ390 390ပြည့်လို့390လူပါတယ်အဲ့ဒါတော့ online နေပဲရေချာပေးလိုက်တာဒီနေရာတော့လူကိုယ်တိုင်ရောက်လာတယ်ဒီလိုပဲအဲ့ဒါတော့အဲ့လိုပေါ့ကျော်လေးကြီးဘုန်းကြီးတို့စိတ်ဆန္ဒရှိရမယ်လို့ကြွားပေးနိုင်ဘူးဒါလည်းဆက်လက်ချိန်မရလို့ဘလို့မှမရလို့လွယ်လေလွယ်လို့ညာကြွားပေးနိုင်တယ်လို့မရရလည်းပဲအဲ့လိုပေါ့ဆက်မောင်တို့ view နဲ့ဒီတင်နေတာတို့အတူတူကြွားပေးနိုင်ဘူးအာအုတ်ဒီနေ့ကလည်းနော်ဒီအန်ဇွန်တော်စီမိုးအောင်အဲမကြွားပေးနိုင်ဘူးအများကြီးပေါ့လေဒါကြောင့်မလို့အားလုံးသောကုသိုလ်ရှင်ရဲ့ကုသိုလ်ကိုဘုန်းကြီးတို့ဓာတ်ရှင်တွေပေါင်းပြီးတော့ပဲမထေကြီးဆန္ဒပြောတော့မထေကြီးလူနဲ့ပြောတော့လူကြီးပေါ့အဲနည်းနည်းလေးပေါ့အောင်ပြောရရင်လူကြီးဆိုတာလူကိုပေါ့လူကိုဆိုတာအများစုတင်တာကနားထိုင်သွားခိုင်းနော်နားထိုင်သွားကြိုးခါခိုင်းဒါမှဆိုတာလူကိုတင်တာမဟုတ်ဘူးလူကိုဆိုတာဇာတိပြီးရင်စရာသွားတာပဲဇာတိပြီးရင်ဇာတိသွားတာမဟုတ်ဘူးဇာတိပြီးရင်စရာသွားတာစရာပြီးရင်ဗျာတိအင်းဗျာတိနဲ့စရာတော့အင်းတွဲနေတာပါပဲမရဏအဲဒါတော့နောက်ဆုံးပေါ့ဒါရမလို့အိုတယ်ဆိုတာဟာထင်ရှားတဲ့အိုတာမှမဟုတ်ပါဘူးဇာတိပြီးရင်စရာတနည်းပြောရင်ဥပ္ပတိပင်သဘောတရားအရဥပ္ပဖြစ်အင်းတီတီပင်ကပြက်ဥပတိပင်ဖြစ်တည်ပြည့်သဘောတရားအရခဏငယ်တိုင်းခဏငယ်တိုင်းမှာဒါဖြစ်တည်ပြည့်တည်ရှိဒါမှမလို့ဒီနေ့တော့မထေကြီးလူကြီးလူအိုဆိုဒီမှာဆိုပြီးတော့ဘုန်းကြီးတို့စားတဲ့ကအရှင်လာကုံတကဗတ္တိယာဆိုတဲ့မထေအကြောင်းလေးနည်းနည်းပြောမှာအဲခုနလိုင်းအရာကွန်ပျူတာအရာအဆင်မပြေတာနည်းနည်းလေးအဲပြင်ဆင်ခြင်းနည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 ်းနောက်ကျသွားတာပါလေ10နှစ်ရောက်ရောက်အဲ့တော့ဘုန်းကြီးတို့ဒီမြတ်စွာဘုရားလက်ထက်ကဒီတန်ဃာတော်တွေအများစုဟာကျင့်ဝတ်လိုပေါ့နော်ပြောရလို့ရှိရင်မြတ်စွာဘုရားသွားဖူးတယ်ဘာလို့ဖို့တော့ဘုရားဖူးဖို့တရားနာဖို့တရားနာတယ်ဆိုတာဘုရားပေးတဲ့တရားကစိတ်ချရတယ်ဘာဖြစ်လို့စိတ်ချရတယ်လို့ပြောရတာတော့ဆိုတော့ဘုရားစွာဘုရားကအာဒေယနုဒယညာဣန္ဒြိယပရောပရိယတိညာဆိုတဲ့စိတ္တတော်အရိုးရဲ့အိန္ဒြေအနုအယက်ဇေယိုက်ကိုက်ညီအောင်ပေးတာတရားမလို့ဘုရားပေးတဲ့တရားစိတ်ချရတယ်လို့ပြောတယ်။ဒါကြောင့်ဘုရားထံတရားသွားနာကြတယ်အဲတရားတောင်းကြတယ်။
ဟိုအခုခေတ်တရားတောင်းသလိုမျိုးအဲဟောပြီပါဗျာဆိုတဲ့ဟာမျိုးကတော့ဒါတဟံပတိပြမှာတောင်းသလိုမျိုးတောင်းတာကိုခေါ်တာပေါ့ဒီတန်ဃာတော်တွေဘုရားတန်သွားတောင်းတဲ့တရားကတော့အဲ့လိုမျိုးအဲလူတွေအတွက်တရားဟောပြီပါဦးဗျာလို့တဟံပတိပြမှာတောင်းသလိုတောင်းတာမဟုတ်ဘူးမေတိတော်ဂေါရမီတို့တောင်းသလိုကျင့်ဖို့တောင်းကျင့်ဖို့တောင်းမေတိတော်ဂေါရမီလည်းတရားတောင်းတာပဲအဲပါတော်ပါသေးတယ်ကျင်းချင်းလေးဟောပေးပါဆိုတော့ပါကျင်းချင်းလေးဟောပေးပါဆိုတာကကြည်ကြီးမနာခြင်းလို့မဟုတ်ဘူးတဲ့ပြောရလို့ရှိရင်ကျင်းချင်းပြောလေသဘောပေါက်ပါတယ်ဗျာအဲကျင်းချင်းလေးဟောလိုက်တာနဲ့ကိုသဘောပေါက်နိုင်စွမ်းရှိတဲ့ဉာဏ်ပါပါတယ်ဗျာအဲအဲအဲ့ဒါဟာလေလိုသေးတယ်ဟိုအမြင့်ထူတာနဲ့ဗျာတို့တို့ဟောပါဗျာအဲရှင်မြတ်လည်းပြန်မှန်းမယ်ဗျာအမတော့အကြောင်းပြရတော့ရှင်မြတ်ပြန်မှန်းမှာမပန်းမှာပေါ့ဒီကမဟုတ်ပေါ့ကိုပြန်မှန်းမခံကျင်တာစိတ်ဝင်စားမှုအားဆိုင်မှုနဲတာတူတူပဲကြိုက်ပါတယ်ဆိုတာအဲ့ဒါပြောတာခြေတူတော်ကောင်းနေတူတူကြိုက်တယ်ဆိုတာတူတူဟောပါဆိုတာကအဲ့တူတူလေးကိုဟောပြီးတာနဲ့နာပြီးတာနဲ့တပြီးတော့ဧကောဥပကတအပမတော်အာတာပြီးဗဟိတတော်ဆိုတာတပါတဲ့စိတ်ညာရဲ့ချင်းကပ်ပြီးတော့မမေးမလေးရောနော်ဧကောဘဂရအမတ်တော်အာတာပြီးပြင့်ထန်တဲ့လုံလာဝရိယအနေနဲ့ဗဟိတတော်ကိုနဲ့အတမငဲကွယ်ဖိုင်တဲ့နိဗ္ဗာန်စေနိဗ္ဗာန်ဆိုတဲ့တစိတ်ထဲထားပါလေနိဗ္ဗာန်လိုချင်တဲ့စိတ်တစိတ်ထဲထားပြီးတော့အဲ့ဒါဒီလိုရှုပွားပါမယ်ဗျာတရားအထုတ်ပါမယ်ဗျာဆိုတဲ့စိတ်နဲ့ရှောက်ကြတာဟိုသူများနာဖို့တွားလျှောက်ပေးတာလည်းမဟုတ်ဘူးအဲကြာကောင်လို့တရားတောင်းတာလည်းမဟုတ်ဘူးကျင့်ဖို့တောင်းတာကြာကောင်တောင်းတာပေါ့ကျင့်ဖို့တောင်းအဲတန်ဃာတော်ကြီးကအဲ့လိုမျိုးသွားကြတယ်တခါသတင်းဝါလာကျွတ်တဲ့အခါမျိုးနောက်တရားတိချာကာလာမျိုးမှာလည်းဖျက်ထန်သွားတယ်အဲအဲ့ဒီခါမျိုးကျတော့သူကဘာပါလဲဆိုတော့သူကတော့တရားတောင်းဖို့ပေါ့နော်တရားသူကအဲ့လိုမျိုးတရားအစစ်ခံကြတာကိုအားထုတ်လိုက်တာဘယ်လိုဖြစ်သွားတယ်ဘယ်ဝဖြစ်သွားတယ်ဆွေမြတ်တော်ဘုရားထံကပြုတ်ပြန်ပေးတဲ့ဟာကိုနားထောင်ခြင်းညာတယ်အဲတချို့ကြတော့အဲ့လိုမဟုတ်ဘူးဖရာထံတရားတောင်းပြီးတော့တရားတော်အထုတ်လိုက်တာတရားတွေရလာတော့ဗန္ဓကရကနာဂယန္တာပေါ့အဲ့ဒါဖရာလျှောက်ပြချင်တာကိုရတဲ့တရားသူလေးတွေကိုမြတ်စွာဘုရားတရားဟောတာလက္ခဏာမဖြစ်ဘူးဖရာမြတ်စွာဘုရားတရားလက္ခဏာမဖြစ်ဘူးဖရာတပြီးတော့မှတ်မှတ်သားသားတရားနာပြီးတော့ကြိုးစားလိုက်တာသောတပန်ဖြစ်တယ်ဖရာအဲဖရာကိုပူဇော်ခြင်းလို့လာလျှောက်ကြကြွားခြင်းလို့မဟုတ်ပါဘူးပူဇော်ခြင်းလို့လာလျှောက်ကြအဲအဲ့လိုမျိုးရှိတော့အခုလည်းပဲဒီမြတ်စွာဘုရားတာဝတိစီတွင်အကြောင်းမှနေနေတဲ့အချိန်ခါမှာပဲဒီဟိုတော်ချောင်းနေတဲ့တန်ဃာတွေပေါ့တော်ချောင်းမှနေရတာအဲ့တော်ချောင်းနေတဲ့တန်ဃာတော်တွေဟာတခါတည်းမြတ်စွာဘုရားကိုသူတို့စီကပ်ဖို့လာကြတယ်တော်ကတော်ချောင်းနေတဲ့တန်ဃာတော်တွေအဲ့မှာအဲ့ဒီအချိန်ခါမှာဘုရားထံကဘယ်လိုရှိတော့ဆိုတော့အရှင်လကုံတကဗတ္တိယလကုံတကဗတ္တိယဆိုတာဒီပုပုလေးပေါ့အဲခန္ဓာကိုယ်ကပုပုလေးပုပုလေးအဲပြောရင်သူများကဲ့ရဲ့စရာကောင်းလောက်အောင်ကိုပုတယ်ပေါ့အဲပုတုတုကိုတော်လေးနော်အဲ့ဒီကိုတော်လေးကအဲ့ဒီမထေကမထေလိုပဲဆိုကြပါမြတ်စွာဘုရားထံချင်းကပ်ပြီးတော့ကားလည်းပြန်ကြွလာ။မြတ်စွာဘုရားတန်ချင်းကပ်ပြီးတော့ကိစ္စပြီးတယ်လည်းပြန်ကြွလာတော့လမ်းမှာဘုရားကျောင်းထဲမှာပဲ။အဲ့ဒီခုနကတော့တော်ကျောင်းကနေရောက်လာကြတယ်အပါ30အာရင်းကြီးကတော်ကျောင်းနေယဟန်နေ။အဲ့လမ်းမှာဆုံနေ။အရှင်လာကုန်တကဗတ္တိယနဲ့လမ်းမှာဆုံ။တွေ့ပြီးတော့မှအဲ့ဒါသူတို့ဘုရားရှိရောက်သွားကြ။ဘုရားရှိရောက်တော့ရှိခိုးဥချက်ဖះမေးတယ်မေးတယ်ဆိုတာလေဖះဆိုတာကနှစ်ချက်ပဲတရားဟောဖို့မေးတယ်ဝိနည်းသိက္ခာဖို့ပညာဖို့မေးတယ်ဒါပဲဒီနှစ်ခုပဲတရားဟောဖို့မေးတယ်ဝိနည်းသိက္ခာဖို့ပညာဖို့မေးတယ်ဒီနေရာမှာကျတော့တရားဟောဖို့ဟောမေးတာနောက်တစ်ချက်ကလည်းပဲတိသံအရဟတုပနေတယံဒိတ်သွားတယ်အဲ့ဒါတော်တော်ကြီးကြီးတယ်ဘုန်းကြီးတို့ဒီမြတ်စွာဘုရားနဲ့တွေ့တဲ့အခါမြတ်စွာဘုရားကိုယ်ဘလို့မြင်တယ်လဲဆိုတာအဲ့ဒါအရေးကြီးဒီပုဂ္ဂိုလ်ကတော့
မတ်ဖို့မမီအချင်းဒီတော့ပုံကိုလို့မြင်တယ်ဆိုတော့သွားပြီသွားပြီအဲ့လိုမဟုတ်ဖဲနဲ့အရဟတုပါနေတယံဒိတ်သွားအရဟတုပါနေတယံဒိတ်သွားအရဟတဥပါနေတယဒိတ်သွားဒီရတ္တဖို့ရမယ်အကြောင်းအထောက်ပံ့ကိုမြင်တယ်ဒီကိုတော့ဒီပါ30တော့ကြောင်းနေပါ30တေးတန်နော်ရတ္တူပါနေတံထိတ်ပါအဲ့ဒီတောကြောင်းနေယဟန်တော်အပါ30ရတ္တဖို့ရမှာကိုမြင်တဲ့အတွေ့တဲ့မိကုံမေးတာမိကုံမေးတာဤမပညာပုတ်စီဒီမိကုံမေးတာဘလိုမေးတော့ဆိုတော့ဤတော့ကတံဤကံထေတံပတ္တထာတဲ့စိတ်သားတို့ဒီလာတဲ့အချိန်ခါမှာလမ်းမှာမထေတပါတွေ့ခဲ့သလားတဲ့တာမန်အဖေဆိုဘုရားမေးစရာအကြောင်းမရှိဘူးကိုနေကောင်းလားကြာမှာလားမေးုံမေးစင်မေးရုံလမ်းဘသူနဲ့တွေ့ခဲ့တော့ဘာစကားပြောခဲ့တော့မမေးဘူးအခုကအရေးကြီးလို့လိုအပ်လို့အခုငါဘုရားထံအလာမှာလမ်းမှာမထေတပါတွေ့ခဲ့သလားလို့တတိမေးတာအဲ့တော့မထေတရားအဒီပါ30ရယ်လဲမှန်ပါမတွေ့ခဲ့ပါဘူးဖေဟာတဲ့မထေတပါတွေ့လားဆိုမတွေ့ခဲ့ပါဘူးပြဆက်မိတယ်ဘုရုတွေ့ခဲ့တော့ ਨੇ ကိန်နာကိန်နာဒိဋ္ဌောဘောကိန်ုဒိဋ္ဌောဘောဘုရုတွေ့ခဲ့တော့ ਨੇ ဤကံဘန်းနေတာမဏိတံပတ်တိမှာမြတ်စွာဘုရားတာမဏိငယ်တပါးတော့တွေ့ခဲ့ပါတယ်ဘုရားတဲ့တာမဏိတပါးတော့တွေ့ခဲ့ပါတယ်ဘုရားဘုရုတွေ့တာခုနပုတ္တတုကိုတော်လေးလေရှင်နာဂောနကဗတ္တိယစေတမောဆိုတာပုတ္တတုလေးနော်ပြောရင်အများလေးစားထိုက်တဲ့ဒီကိုယ်ငါပေါ့အစိပ်ပိုင်းပေါ့ဒီတင့်တယ်မှုမရှိဘူးပေါ့ပုတ္တရူလေးဆိုတော့အများကြည်စားစင်စရာလေးထင်သေးခြင်းစရာလေးဖြစ်တော့စခြင်းနောက်ခြင်းစရာလေးပေါ့အဲ့ဒါမြတ်စွာဘုရားကရှင်မြတ်ကြီးကပြောတော်ကြောင်းနေရန်နေပြောတာပေါ့ဆရာဘုရားမထေကြီးတော့မတွေ့ပါဘူးတာမဏေတပါးတော့တွေ့ခဲ့ပါတယ်တဲ့အဲ့မှာမြတ်စွာဘုရားပြောနာတော်ဖိခွေတာမဏေတော့ရှင်သားတို့အဲ့ဒီတင်တို့တွေ့ခဲ့တဲ့ပုဂ္ဂိုလ်ဟာမတာမဏေမဟုတ်ဘူးတဲ့ကိုယ်ရင်မဟုတ်ဘူးတဲ့ထေတော်ဧဝတော်အဲ့ပုဂ္ဂိုလ်ဟာမထေကြီးအပါတော်စံမျိုးလုံးပြူသွားတယ်ဟာတို့တွေ့ခဲ့တာကိုတော်လေးပါဒီပုဒ္ဒုလေးပေါ့စာကျင်နောက်ရှင်စရာလေးပေါ့အဲနှခေါင်းဆွဲကောင်းခေါက်ထိတ်ပုတ်လှုပ်ရှင်စရာလေးပေါ့လေနာတော်ဘိခွေတာမဏိတော်ဟောတယ်အဲ့ဒီပုဂ္ဂိုလ်ဟာသင်္ချေသားတွေ့ခဲ့ပုဂ္ဂိုလ်အာမဏိကွင်မဟုတ်ဘူးတဲ့ဘယ်သူတုံးဆိုတော့ထေရောဧဝတော်တဲ့အဲ့ဒီပုဂ္ဂိုလ်ကမထေကြီးဟာတဲ့မထေကြီးတဲ့ဆိုတော့ဒီပါသုံးစရာလေးပြန်လျှောက်လာပေါ့အတေးရခုလိုကောပန်းနေတယ်မြတ်စွာဘုရားကမထေကြီးလို့ပြောတာတော်တော်သေးတာပဲတော်တော်ငယ်တာပဲတဲ့မထေကြီးဆိုရင်ခန့်ခန့်ညာညာကြီးဖြစ်ရမှာပေါ့လေအခုတွေ့ကြတာဒီငယ်လွန်းနေပေါ့ငယ်လွန်းနေအဲ့ဒီမှာမြတ်စွာဘုရားစကားစာရပြီဆိုတော့မင်းတော့နာဟံဘိက္ခုမန္တကဘာဝိနာထေရောတိဝဒခြေသားတို့တဲ့အနာကိုကြီးကြီးယုံနဲ့မထေကြီးလို့ငါဖရာဟောဘူးကဲခန္ဓာကိုကြီးယုံနဲ့မထေကြီးလို့ငါဖရာမဟုတ်ဘူးတဲ့ထေရာတနေနိသိဏမတ္တကိဏအဲ့မထေကြီးနေရာမှာသွားထိုင်ယုံနေုံနဲ့လည်းပဲမထေကြီးလို့ငါဖရာမခေါ်ဘူးတဲ့တယ်ပဲအနာကိုကြီးယုံနဲ့မထေကြီးမခေါ်ဘူးအဲ့မထေကြီးနေရာမှာသွားထိုင်လို့အဲတေကြီးခေါ်တာမဟုတ်ဘူးပါဏအလျော်ပြောရမယ်ဆိုရင်တော့ယောတစ္ဆာနိပရိဝေစိတ်တော်မဟာစနတအိုင်းတကဘာဝေထိတော်တဲ့နှစ်ချက်ပြမထေကြီးဆိုတာတဲ့တစ္ဆာနိပရိဝေစိတ်တော်တစ္ဆာလေးရတရားများကိုပိုင်းဖြတ်ထင်ထင်ဉာဏ်နဲ့သိမြင်တယ်တဲ့ပြောရင်သောတာပန်သက္ကရကအနာကယဟနာဖြစ်တယ်ယဟနာဖြစ်တယ်ပေါ့တစ္ဆာနိပရိဝေစိတ်တော်တော့မဟုတ်အနာဂတ်ဖြစ်တယ်ပေါ့သို့မဟုတ်
သွားတာမှဖြစ်တယ်။သို့မဟုတ်အောက်တည်ဆုံးသွားတာမှဖြစ်တယ်ပေါ့။နော်။တစ္ဆာနိပတိဝေစေတွာတစ္ဆာလေးပါသိတယ်တဲ့သောတာပန်သက္ကရကနာဂယန္နာပေါ့။နောက်ဒုတိယချက်ကမဟာစနတအာယိန္ဒာပါဝိတ္တလူအများကိုမညင်စေဘူးတဲ့။တတော်ကောင်းပြောမှဆိုရင်တစ္ဆာနိပတိဝေစေတွာကဉာဏ်ပညာကိုပြောတာစင်ကြံတယ်ဦးတရားဉာဏ်ပညာအဲမဟာဇနတအာယန္တကဘာဝိစုကအကျင့်နာတရားကရုဏာတရားအဲအဲ့ဒါကိုပြောချင်တာမထေကြီးဆိုတာကိုဘာနဲ့တိုင်မှမလဲအကောင်ကြီးနဲ့လည်းမတတ်မှတ်တယ်နေရာနဲ့လည်းမတတ်မှတ်နဲ့မထေကြီးဆိုတာတစ္ဆာနိပတိဝေစေတွာတစ္ဆာလေးပါသိရမယ်တည်းပြောရင်စင်ကြံတုံတရားညာရှိရမယ်နော်အဲတစ္ဆာနိပတိဝေစီတွာတစ္ဆာတိရတစ္ဆာတိရင်6နှစ်သား9နှစ်သားလေးလည်းလူကြီးပဲမထေကြီးပဲအဲ့ဒါလိုပြောတာ20လည်းမထေကြီးပဲလူမျိုးကြီးပဲနော်မထေကြီးပဲ20လည်းဒါလူကြီးပဲပြောမထေကြီးပဲပြောနောက်တစ်ခါအာယင်တကဘာဝေထီတော့အကျဉ်းသားတရားဒီကုဏာတရားလေလူတိုင်းမှမတည်ဘူးရဲ့အဲဒီမှာတော့လူကြီးဆိုတာကုဏာတရားနဲ့တည်ရမယ်အဲ့ဒါအယံထေရောနာမအဲအဲ့ဒီပုဂ္ဂိုလ်ကမထေကြီးပဲနှစ်ချက်တစ္ဆာနိပုတိဝိစေတွာတစ္ဆာလေးပါကိုထုတ်ထွင်းသိမြင်ခြင်းမဟာစနတအာယံတကဘာဝိထီတော့လူအများရဲ့အပေါ်မှာတနာညံတာကုဏာတည်နေခြင်းနဲ့အဲ့ဒါမထေကြီးပဲဆိုပြီးတော့မြတ်စွာဘုရားကနာတေနာထေရောဟောတိနာဒေနာထေရောသောဟောတိယေနတပလိတံတိရောပရိပကောဝယောတတာမောကစိန်သောတိဟောစတိဆက်ဟောအေးတဲ့လူတယောက်ကအသက်ကြီးလာတယ်တဲ့အသက်ကြီးတော့ဘာဖြစ်လာလဲခေါင်းဖြူလာတယ်တဲ့တဲ့တယ်ပဲပြောတာအသက်ကြီးတော့ခေါင်းဖြူလာတယ်အဲ့ဒီခေါင်းဖြူရုံနဲ့လည်းလူကြီးမခေါ်ဘူးတဲ့အေးရောစာနဲ့အာနာရပြောရင်တော့မထေကြီးမခေါ်သေးဘူးနော်တကြီးတို့သဘင်ဖြူလာရုံနဲ့မထေကြီးမခေါ်ဘူးလူဘက်ကဆိုရင်လူကြီးမခေါ်ဘူးပရိဘောကဝယောတတအဲ့ဒီပုဂ္ဂိုလ်ရဲ့အရွယ်တွေဟာယင့်လာတယ်အဲ့ဒီပုဂ္ဂိုလ်ရဲ့အရွယ်တွေဟာပရိဘောကတဲ့ယင့်လာတယ်နော်ယင့်နေဆိုတာဟုတ်တာပါဝန်ပတ်တော်တဲ့အိုသွားတာပဲကြီးပွားသွားတယ်ဆိုတော့အိုသွားတာအဲ့ဒါကြီးတယ်ဆိုတာဩရာဘာဝံပါတော်ကြီးတဲ့အဖြစ်ကိုရောက်သွားတယ်ဆိုတာဩရာပါပဲတကြီးတဲ့လူကြီးဆိုတာဩတယ်ပြောတာလူဩပေါ့ပြောစရာတော့ဘုရားကြီးဆိုရင်ဒါလူဩလို့ပဲသုံးတော့တာဘုန်းကြီးဩကြီးလို့သုံးတော့တာဒါအမှန်တရားပဲတဲ့တယ်ပဲနော်အဲ့ဒီပုဂ္ဂိုလ်ရဲ့သဗ္ဗနာဖြူပြီးတော့တရားသမားဒီပညာအနှစ်မရှိတဲ့ဘုဒီနမရှိတဲ့ပုဂ္ဂိုလ်ပါမောကစိန်တော်တဲ့အလကားအိုတာပဲတဲ့တွားပြီအလကားအိုတာအော်ဘုန်းကြီးတို့ကျေးဇူးရှင်ရောဆရာတော်ဖရာကြီးကြတော့ဟိုးတိရသာအချင်းခါစတိလာသမားရိပညာတေခါတုံရအချင်းမြန်မပြည့်ပြည့်ခဲ့တာဆိုတော့အလကားအိုမဟုတ်ဘူးဗရမညာအိုတဲ့ဆရာတော်ကြီးရဲ့တတော်ရှိစနေရတဲ့အကိုက်ပဲဒီမှာအလကားအိုတာကိုမောကစိန်တော်ဒီဟိုဟိုစတီအလကားအိုတဲ့ပုဂ္ဂိုလ်ကိုပြောရမယ်အဲဒီကတော့နော်မဏိသမစိန်တော်ပေါ့ပရမညာနဲ့တူတဲ့အိုချင်းမဏိသမစိန်တော်ဒီဟိုစတီပရမညာနဲ့တူတဲ့အိုချင်းလို့ဆိုရမယ်တနည်းပရမညာအိုလို့ပြောရမှာပေါ့ပရမညာရဲ့တူနောက်တစ်ခါမြတ်စွာဘုရားရံမီတိစင်သာတံပေါ်ဆိုအာယန္တာတန်ရံမောထမောတဝေဝန္တမလို့ဒီတော့ထေရောဣတိဘုသတိတဲ့ဒါမထေကြီးဆိုတာတဲ့အိဆံသမချက်တွေရံမိတ္တစင်စတစ္ဆာလေးပါသိရမယ်ဒါတော့အဆင့်ရှိတာသောတာပန်သောတာပန်တိတိတစ္ဆာတက္ကရကနာကယန္တာတိအဆင့်စင်သိစာသိရဓမ္မောတဲ့ပညာရှိရမယ်ခုနအချင်းလည်းပြောပြီးသားပါအဟိန္ဒာမညင်စေရဘူးကရုဏာတရားဒါကတော့ပဓာနာကောင်းတာပြောတာဒီပြောရင်အဟိန္ဒာရဲ့သောတာပန်
အာဟိနာကရုဏာပေါ့ကရုဏာပေါ့ကရုဏာဆိုတာလေတဲ့ဒါဘယ်လိုပြောမလဲကောင်းတက်ဟောလိုက်တာဒေသနာမတ္တမိတာဒေသနာစကားလေးအများပြောတာတကယ်တော့အပ္ပညာ၄ပါးပဲတဲ့အပ္ပညာ၄ပါးလုံးဆိုင်မေတ္တာကရုဏာမုဒိတာဥပေက္ခတရားပေါ့တန်ရမောတဲ့ဘာလုံးဆိုတော့သီလပြောတာစောင့်စည်းတဲ့သီလပြောတာဓမ္မောတဲ့ဣန္ဒြိယတောင်းရတာဣန္ဒြိစောင့်စည်းတာနော်ပြောရင်တော့သုစုဘိုက်တိုရီသီလအကုန်ကုန်တာပါပဲနော်တန်ရမောသီလဓမ္မောတဲ့ဣန္ဒြိယတောင်းရတာသီလဒီတော့နော်တာဝေဝန္တမလို့ဝန္တမလို့ကိလေသာတွေကိုထွေးအပ်နေဆိုတာဒါသစ္စာတည်သွားတယ်ပို့ခိုကြတော့သစ္စာလေးပါးကိုထိုးထွေးတည်သွားပြီဆိုတော့ပို့ခိုကြတော့ဒါအဲမက်နဲ့ထွေးအပ်တော့ဗောမက်နဲ့ထွေးအပ်တော့ဒီတော့ဒိဋ္ဌိတမ္ပန်တော့တမာတိရှိတယ်တမာတိရှိတယ်ဒါရမလို့မထေဖြစ်ဖို့ဆိုရင်အခုပြောသွားတဲ့အချက်တွေရနော်သစ္စာတည်ရမယ်ကရုဏာရှိရကျင်ညာရှင်းရှင်းပြောလိုက်မယ်ဆိုလို့ရှိရင်တော့သဘင်ဖြူပြီးတော့နော်ဒီအသက်ကြီးတဲ့ဆရာယဉ်ပရိပတ်ကယဉ်ကျက်တာပဲဝေရောအရွယ်အိုသွားတာပဲတဲ့အဲ့ပုဂ္ဂိုလ်ကြတော့အနဲ့မပါလို့မောကဇိနအလကားအိုတဲ့ပုဂ္ဂိုလ်မောကဇိနောစပြောမစနားကြီးပဲအလကားလူအိုအလကားဘုံကြီးအိုတို့ပြောလူကြီးအလကားကြီးအလကားပဲအဲအဲ့ဒါမျိုးရှိတယ်ဒါမှလို့ထေတော်တဲ့မထေဖြစ်ဖို့ဆိုရင်တော့သစ္စာသီရမယ်ဘုရင်တို့ဆောင်းမသစ္စာဓမ္မပြမစရိယစောင့်ထိန်သီလဆုံးမဣန္ဒြေလည်းဖြင့်အံထွေညစ်ကြည်ကိလေတည်ကြည်ပြီးဉာဏ်ရှိလူကြီးပြီဆိုတာနော်သစ္စာရဲ့ဓမ္မရဲ့အာဟိနာရဲ့တန်ယမရဲ့ဓမ္မရှိရဓမ္မတောက်ချက်ဒီမှာကျတော့ဓမ္မသစ္စာဓမ္မမြမစရိယစောင့်ထင်းသီလဆုံးမဣန္ဒြေမဖြင့်အံတွေညစ်ကြည်ကိလေတည်ကြည်ပြီးထေကြီးခေါ်ရပြီတည်ကြည်ပြီးလူကြီးခေါ်ရပြီအဲဒါကြောင့်မလို့ဘုန်းကြီးတို့တွေအားလုံးယဟန်ကလည်းယဟန်မထေကြီးကုန်ပြည့်စုံအောင်ကြိုးစားနေရမှာပေါ့ဆရာတော်ကြီးမိန်တယ်လို့ပဲနော်ဒီလူအိုလူအိုလို့ခေါ်ရတာကိုကိုကိုသာအလကားအိုတာမဖြစ်အောင်လို့ဘုရားမြတ်အိုတာဖြစ်အောင်တက်ကြီးတာကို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 အတိမတ်ပြုအောင်ဘုန်းကြီးအိုကြီးဘုန်းကြီးအိုရတော့ဆရာရဟန်းကပြောတာရှင်မရဆရာတော်ကြီးတုံနေမွေးနေအိုပွဲဟင်ဘုန်းကြီးကတော့ကျတော့ဤ over တော့မိသားဆိုတော့တော့မနေတော့ပါဘူးဘုန်းကြီးကတော့မအုပ်လို့ဝဲအဲဒါလိုပြောတာပေါ့ဒါပေမဲ့ဘုန်းကြီးကတော့အတုံးတော့တိချာတုံးပါတယ်အရင်ကတော့ဝရဝုဒ္ဓီအရွယ်ကြီးတဲ့နေ့အရွယ်ကြီးတဲ့ကုသိုလ်ရအောင်အထုတ်တဲ့နေ့အဲအခုကတော့တရားမွေးနေ့လို့တုံးပါဠိလိုဓမ္မဝိစာတကုသိုလ်ပြုဖြည့်တရားမွေးနေ့ဒါဘုန်းကြီးကတော့60ပြည့်တုံးနေရလုံးလဲပါတယ်ရှိတဲ့နဝကမာလေးအဆွန်လူလိုက်တာပြည်လေးပါလေဆွန်လူလိုက်တော့တရားမလို့ပုံကြီးတို့တွေအားလုံးမြန်မာနိုင်ငံထဲမှာနေတဲ့ယဟန်ရှင်တို့တွေယဟန်တွေကလည်းထေရမထေကြီးပိတအောင်တရားကိုများများလက်ခံတာကိုလိုပါတယ်အဲလူပုဂ္ဂိုလ်တွေတည်းတူပဲလက္ခဏာဦးတဲ့ပုဂ္ဂိုလ်တွေအမိုက်ဦးတဲ့ပုဂ္ဂိုလ်တွေမဖြစ်စီပဲနဲ့ဗရမယဦးတဲ့အမြိုက်ဦးတဲ့ပုဂ္ဂိုလ်တွေဖြစ်ပေါ်တော့အမှန်တန်ရေးကြည့်တယ်ဘုရားအဆုံးအမမရှိပဲနဲ့ပုံကြီးတို့ရဲ့အချမ်းမှုတွေဆိုတာမရအောင်စင်ကြယ်မှုတွေဆိုတာမရအောင်ဟိုလွန်မြောက်မှုဆိုတာအဝေးကြီးပဲတရားမလို့မြတ်စွာဘုရားအဆုံးအမတွေရှိတဲ့မြန်မာနိုင်ငံမှာတယောက်ချင်းစီကစပြီးတော့တရားရှိတဲ့သူတော်ကောင်းတရားရှိတဲ့မိသားစုတရားရှိတဲ့အဲဆွေမျိုးတရားရှိတဲ့ဤပါးဒီနယ်ဒီဒါနောက်ဆုံးတော့နိုင်ငံဖြစ်သွားတယောက်ချင်းစီကနေပြီးတရားရှိသွားရင်နိုင်ငံလည်းတရားရှိတဲ့တော်ဖြစ်သွားအာဘုန်းကြီးတို့ဒါဘီအန်အန်နိုင်ငံသွားတယ်သူတို့ကတော့ဘီအန်အန်နိုင်ငံကတော့ဘုရားဗတာနေတည်းရပေါ့သို့တော်လည်းပဲသူတို့ရဲ့အာထုံမှုတွေကတော့တကယ်အကြီးချင်းချီချီပဲချီချူထိုက်တယ်ချီချူထိုက်တယ်နော်အဲပေါ်ပြပြမလောက်ကြဘူး
ဟုတ်ပြီမလုပ်ကြဘူးသူတို့ကတော့ဒီကိုလှမ်းပြီးတော့နမူနာယူပြီးတော့နေရပါတယ်ယန်းနေတရားဒီလူတွေပေါ့သာသနာနဲ့ဆက်တဲ့ပုဂ္ဂိုလ်တွေနေတိုင်မှုကျင့်ကြံမှုတွေကိုကြည့်ပြီးတော့သူတို့ကစံနမူနာထားပြီးတော့စူးစမ်းပါတယ်ဆိုတာရှိတဲ့ဒါကြောင့်မလို့ဘုန်းကြီးတို့အားလုံးဘုန်းကြီးတွေကလည်းထေရဝိသလူတွေကလည်းလူကြီးလူအိုဝိသအောင်စူးစမ်းပြီးတော့မိမိရဲ့ဘဝခန္ဓာတန်တရားကိုသူတော်ကောင်းတို့ရဲ့ထံမှာသူတော်ကောင်းတရားထံမှာမြုပ်နှံပြီးတော့သူတော်ကောင်းပိသအောင်စူးစမ်းအားထုတ်နိုင်ကြပါစေကုန်သတည်းယနေ့မွေးနေ့ရှင်သမီးယွန်းစုပြေးပိုင်နဲ့တကွကုသိုလ်ရှင်မိသားစုတွေအားလုံးအဲဒီမင်္ဂလာဥထာဏဆုံးကကြတဲ့ကုသိုလ်ရှင်များနဲ့ကမိသားစုတွေအားလုံးအရှိရရှိရတွေကနေပြီးတော့လူကြတန်းကြဆုံးကကြတဲ့ပုဂ္ဂိုလ်တွေအားလုံးဘုရားဝဆပြုရတဲ့ပုဂ္ဂိုလ်အားလုံးဘေးကင်းရန်ကြွားကြမှာချမ်းသာအောင်မြင်ကြပါစေ။